ပြပြင်းနေလွယ်ကောင်မြွနယ်နွားလဝူကျွော်အောင်စုပြာကနေကျွော်မှာဇန်နဝါရီလ10ရက်ဒီကနေ့ညလေပိုင်းကမီးလောင်ကျွမ်းမှုတစ်ခုဖြစ်ပွားခဲ့ပြီးလူနှစ်အိမ်တလုံးမီးလောင်ဆုံးရှုံးခဲ့တယ်လို့သိရပါဗျာ အဆိုပါမိလောင်ကြမှုဖြစ်စဉ်ဟာလိုက်ကော်မြွန်းနယ်နွားလဝိုကျေးရွာအုပ်စုပြာကနေကျေးရွာလိုက်ကော်မိုးပြဲကားလမ်းမဘေးရှိဦးစောဖဲကြီးရဲ့နေအိမ်မှာဇန်နဝါရီလ18ရက်နေ့လတနအိဝင်ချင်းခန်းကစတင်လောင်ကျွမ်းခဲ့တာဖြစ်ပါတယ်။အိမ်ပိုင်ရှင်ဦးစောဖဲကြီးရဲ့နေအိမ်အတွင်ထိမိပုံမှာအသားကျက်တင်ရကအစီကျပြီးမိထတောက်ကမိကူးဆက်လောင်ကျွမ်းနေတာဖြစ်ပါတယ်။ တနေကုန်နေဖြစ်တာကြောင့်ရွာထဲကအိမ်တွေမှာလူတွေရှိနေခဲ့ပြီးမိကုံမြင်တာနဲ့အလုံးဝိုင်းဝန်းညိမ့်သက်ခဲ့ကြကြတော့အစိုးမရွာဟာညွေရသည်ဆိုရေရှားကြောင်အခုချိန်မှာရေရှိနေသေးတာကံကောင်းကြောင်မိလောင်ကျွမ်းမှုကိုဝိုင်းဝန်းညိမ့်သက်ခဲ့တဲ့ပြာကနေရွာသားတအုပ်ကပြောပါတယ် မီလောက်ကြမှုကိုဒေတာကန်ရွာသူရသားတွေကဝိုင်းဝန်းစုပေါင်းနှိမ့်သက်ခဲ့မှုကြောင့်နားအိဝတ်အတွင်မိညွံ့ကျိုးသွားခဲ့ပြီးမီလောက်ဆုံးရှုံးခဲ့တဲ့နေဟာတကယ့်မို့ပြင်းကင်းထည်ဟန်ကအိမ်ဟောင်းတလုံးဖြစ်ပါတယ်အဆိုပါမီလောက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးလွယ်ကောမျိုးမှရဲစခန်းမှာဆက်လက်အရေးယူဆောင်ရွက်လျက်ရှိတယ်လို့လည်းသိရပါ ware